Nah, di ini nampak tukum ni malam ni ya, pulu ni yang kum yudam ni bimak doang ma, udah di tenatin ya, selebihyo pucapa me, naru pucapa me jauh ya ga, meniga lila gere, naru uku di di ma, sini jare, ada, no, ngah, biro ngabai, adniya, di ada adniya ru, putue biro. Lunga songyue jare gamma. Eri gamma di sepi lungi de buwa. Eri buwa ma ada usau nibu. Ada niyari taubampi nibu. Eri dhuwari gu jenaru selepiro lila jauntu. Eri jenaru kurai. Ludai-ludai ma ngasuro ati. ง่าเอาสิเลยลูกยงจีทาร์เรยงจีเจ็ดที่เกิดสิเนียเนาะไอ้ที่เกิดสิเนียเนี่ยยงจีเจ็ดไอ้ยงจีเจ็ดก็อัตตาสุระง่าเนาะไอ้ง่าเอาสิเลยลูกยงจีเนียเนี่ยตัวโก้เด็กที่ปาลิลูเนาะอัตตาสุระง่าที่ Aku dige sini relu yang ciraku pali lu belu koru ada deki, no? Ayo, eri hasue ni aku upadang, kagala? Ayo, ada deki upadang, eri ada deki upadang gue, deki sura seka matungbene. Palu jadi rungsuin sapi ma ada wada upadan lule jire diwajin atu duwe, okey? Ada wada upadan ku pelu tunglai dengso u ne daruin ne tuwelece kacaro wakil waru ada wadu padang eri ada Eri ngaga di pancing harari amiaji, bareng ngabai ni. Eri ngabai ni ya, balik kau ya. Ateniya, eromniya lila gere kema. Ateniya lu kore dabawat di kema. Jisi wuturigo painelu. Suai ni dek suai, suai di muri dari demi aku bayi lu suai ni dek suai, biro baru, pinjagung, jarugung, sasi dirugu bayi lu suai ni dek suai, di suai di alung panglai dua baru, ada niya lu, kore, no? Eri ada niya surari ga, apa ni pama, hagala. Waktu biasa dia usaha dia lebar, apa yang pama, biro di tarik demi soalnya, apa yang pama, tawi melu, eri hema, pasi dia, kukhanda kulebe, adaga belut, sah belu usaha, ngapai, kukhanda kulebe belu usaha, ngapai, okelah. Kukhanda rem kau, nang khanda rule barer, ngabai, eri lu lukhara, no? Eri lo, jupe khanda rule, ngapai nye, nama khanda rule, ngapai nye, hagara, eri lu, ataga, jukhara, jungkhara, eri lo, era be yue sararu, tindate yue, hagara. Tunggil tau suruh di suara ye lari. Eri ma, piang piro tersin senza. Di keledi, di tukhan aku tu ci piro belut tiniru. Ngaku lu tiri. Tu seike ma pisin nirau belut tiru, ngasai lu tiri. Eri ma, eri khan aku tu miasine minire akha ma. Nizi ne emnya, nini yare khanda ku, tuwa
ุมีเนี่ยอเมียนเนี่ยมาขณะโกหาทุรุชาจาอเปียงอเลเยหลุตุไม่เห็นบุมณีก็เห็นน่ะเนี่ยกะนี่เห็นน่ะเนี่ยบะพี่เนาะตุรุเวตุรุเวหลุสร้อ तू อ่ะเบลุเทนเนาะเนี่ยเดหลุมัดท่าได้หอกละเอริขณะโกหาป่ะเนาะခိုင်နေလို့လည်းပဲမှတ်ထားတယ်ခန္ဓာကိုယ်ကိုငါကနိုင်တယ်လို့လည်းမှတ်ထားတယ်ခန္ဓာကိုယ်ကိုငါကပိုင်တယ်လို့လည်းမှတ်ထားတယ်ခန္ဓာကိုယ်နဲ့ငါနဲ့ဆိုင်တယ်လို့လည်းမှတ်တယ်ဟုတ်ကဲ့ဒီအစွဲအမှတ်တွေဟာဒီ3နှစ်4နှစ်အရွယ်တွေကမှတ်လာတာတစ်သက်လုံးမှတ်လာတာပြောင်းလဲခြင်းမရှိဘူးမရှိုံနဲ့မကားပါဖြစ်တော့ပို၍ခိုင်မာလာတယ်ဟုတ်ကဲ့မရှိုံနဲ့မကားဘူးပို၍ခိုင်မာလာတယ်နော်အဲ့ဒီတော့ငါအစွဲကအချိန်ကြာလေပို၍ခိုင်မာလာလေနော်အချိန်ကြာလေပို၍ခိုင်မာလာလေအဲ့ဒီမှာဒီညာနဲ့နှလုံးသွင်းဆင်ခြင်ရမယ်အချက်ကဖျားကအဲ့ဒီငါငါနဲ့ပြောနေတဲ့ငါဟာအဟုတ်တကယ်ရှိလို့လားလို့မေးတယ်ဟုတ်ကဲ့အဲ့ဒီတော့မလုပ်ရမှာတော့ကိုညာနဲ့ကိုအဟုတ်ရှိသည်မရှိသည်ကိုစဉ်းစားရမယ်ဆင်ခြင်ရအဲ့ဒီကိစ္စအဲ့ဒီကိစ္စပြောချင်တာကဘုရားကတော့ငါဆိုတာအဟုတ်ရှိလို့လားလို့ဘုရားကမေးတယ်ကိုယ်ပိုင်ညာနဲ့စဉ်းစားပါလို့ပြောတယ်ဟုတ်ကဲ့အဲ့ဒီဘုရားပြောတဲ့ဝါဒကအတ္တမရှိရင်ဘာခေါ်လို့အနတ္တနော်အတ္တဣသံကျင်ပဲကပါတယ်နော်အနတ္တအနတ္တဆိုတဲ့သဘောသိနားလေသည့်အရှင်တို့ရောက်သည့်တိုင်အောင်ကြိုးစားရမယ်ပထမအရှင်ကဘာလို့ရမှာလဲကိုယ်ပိုင်ညာနဲ့စဉ်းစားရအဲ့ဒီမှာအဲ့ဒီမှာအခြေအနေကသမိုင်းကိုပြန်ကြည့်ရင်ဒီအနတ္တဝါဒကိုဆန့်ကျင်တဲ့ဝါဒကအနတ္တဝါဒမပေါ်ခင်ကတည်းကဘာဝါဒကထင်ရှားနေရလဲ။အတ္တဝါဒအတ္တဝါဒသူကဘယ်လိုထည့်အောင်ခေါ်တော့အတ္တဘယ်လိုခေါ်လဲအတ္တဝိညာဉ်ဟုတ်ကဲ့လားအတ္တဆိုတဲ့သဘောဟာအတ္တဝိညာဉ်ထည့်အောင်ညင်ဖို့သူတို့ကသိသိချာချာသင်ပေးတယ်နော်အဲ့ဒီအတ္တဝိညာဉ်ဆိုတဲ့သဘောကိုလူသားတို့သိတဲ့မှစွဲရည်ရဲ့စွဲအောင်လေးလေးနက်နက်ခံယူနိုင်အောင်အဲ့ဒီအတ္တဝိညာဉ်နဲ့ပတ်သက်တဲ့အကြောင်းကိုသင်ပေးတယ်အဲ့ဒီသင်ပုံသင်နည်းလေးတွေကလည်းပဲသိသိချာချာစိတ်အသေးစိတ်ပြီးတော့ရတဲ့လူကအဟုတ်ကိုအတ္တဝိညာဉ်ရှိကြောင်းစွဲ့တွဲမြင်မြဲလက်ခံနိုင်အောင်သင်ပေးတယ်နော်အဲ့ဒီအတ္တဝိညာဉ်ရှိတဲ့အကြောင်းကိုဥပနိဿတ်ဆိုတဲ့ကျမ်းနဲ့ဝေဒကျမ်းနေဤအဆက်အိန္ဒိယနိုင်ငံမှာပညာရှိတွေသုံးစွဲနေတဲ့ပိဋကပညာလိုပညာတွေဟိန္ဒူတို့ရဲ့ပညာတွေပါတယ်နော်ဥပနိဿတ်ကျမ်းများဝိရကျမ်းများဤခေတ်နောက်မှာတဖြည်းဖြည်းတဖြည်းဖြည်းပေါ်လာတဲ့ကျမ်းนี่ဥပနိဿတ်နော်အဲ့ဒီမှာฉันโดกยะฉันโดกยะဥပနိဿတ်ဆိုတယ်အဲ့ဒီမှာအကြောင်းအရာလေးပုံပြင်လေးဒီသူတို့ခေတ်ကဒီပညာများကိုဝိရပညာများကိုဒီတက္ကသိုလ်တွားသွားပြီးတော့တက္ကသိုလ်လို့အခုမြန်မာတို့သုံးနေတဲ့ဟာတက္ကသီလခေါ်တဲ့အရာပညာရှိတို့ထုံးကားတဲ့နေရာတွားပြီးတော့ပညာသင်နေနော်
အဲ့ဒီခုနကပြောတဲ့ဝိရတွေနော်ရိကဝိရတို့ဒီသာမဝိရယသုဝိရနော်ဒီဝိရတွေကိုသိနေသိလာတဲ့ကျောင်းသားနာမည်ကသွေတကေတုသူကဒီဝိရတန်ကနေကိုတက္ကသိုလ်ကပြီးမြောက်အောင်သင်ပြီးတော့ပြန်လာတဲ့ပြန်လာတဲ့အခါကျတော့သူ့အိမ်ရောက်တော့သူ့ဖေနဲ့တွေ့တယ်သူ့ဖေနဲ့တွေ့တော့သူ့ဖေကဝိရပညာတွေတင်လာတာတော်တော်ကြည်ကြည်ပြင်းပြင်းတက်ခဲ့ပြီလားဆိုတော့သူကလည်းလူငယ်မှန်နဲ့မိကျညာမေးဒီဝိရကျန်ကန်နေတယ်ပါတဲ့ဟာကိုသူကပြောနိုင်တယ်အဲ့လိုသူကသူ့အဖေကိုပြန်ပြောတယ်ပြန်ပြောတော့ကောင်းပါပြီအဲ့ဒီဝိရကျန်နေကိုပြည့်တယ်ဆိုရင်အကုန်ပြည့်ပြည့်နေဆိုရင်မိကုံလေးတစ်ခုနားထောင်သွေတကေတုဆိုတာဘာကိုခေါ်တာတော့เนาะသူ့ဖေကသူ့သားသွေတကေတုကိုမေးတဲ့မိန်းကပါတယ်เนาะသွေတကေတုဆိုတာဘာခေါ်တာတော့အဲ့ဒီမိန်းကုံကိုအဖေကသားကိုမေးတယ်เนาะအဲ့ဒီတော့သွေတကေတုကအဲ့ဒီဟာဝေရသုံးပုံထဲမှာဘယ်မှာမပါဘူးအဲ့လိုပြောတယ်ဟုတ်ကဲ့လားသူတင်းလာခဲ့တဲ့ဝိရကျန်ကန်သုံးခုကမှဘယ်တစ်ခုလဲမှမတာမပါဘူးမပါရင်မင်းဝိရဤအတိတ်ပဲကိုပြည့်ပြည့်စုံစုံမသိသေးဘူးအဲ့တော့သွေတကေတုဆိုတာသိကျင်သလားသိကျင်ပါလားသိကျင်တော့အိမ်တောင်မဲ့မှာဘာပင်ရှိကိုညောင်ပင်ရှိတယ်တော့အဲ့ဒီညောင်ပင်အောက်ကညောင်စည်းတစ်လုံးကောက်ယူခဲ့နော်အဲ့တော့အဖေပြောတဲ့အတိုင်းညောင်ဒီတလုံးကောက်ယူလာတယ်ကောက်ယူလာတော့သူ့ဖေကိုအဲ့ဒီညောင်ဒီပေးတယ်အဲ့တော့အေးကောက်ပြီအဲ့ဒီညောင်ဒီကိုခွဲစမ်းသွက်ခွဲလိုက်တယ်ခွဲလိုက်တော့ညောင်ဒီလေးတွေကညောင်စီလေးတွေထွက်လာဆက်လာတော့သူ့ဖေကဘာတွေတွေ့တော့ညောင်စီလေးတွေတွေ့တယ်အေးအဲ့ဒီညောင်စီလေးတစ်စီယူစမ်းယူလိုက်အဲ့ဒီညောင်စီလေးကိုထပ်ပြီးခွဲစမ်းခွဲတယ်ခွဲတော့အဲမှာဘာတွေ့တော့ဘာမှမတွေ့ဘူးဘာမှမတွေ့တာမှန်မဲမလားမှန်မဲဒါပေမဲ့ဒီညောင်စည်းကလေးဟာအလွန်သေးငယ်ပေမဲ့လို့အဲ့ဒီမြင်ရတဲ့ညောင်ပင်ကြီးဖြစ်အောင်ပောက်လာနိုင်တာဘယ်ကလာတာတော့ဒီညောင်စည်းရဲ့ကလာတာမဟုတ်ဘူးလားဒီညောင်စည်းရဲ့မှာရှိတဲ့အစွမ်းဟုတ်ကဲ့ညောင်စီရဲ့မှာရှိတဲ့အစွမ်းဟာဘာဖြစ်အောင်လုပ်နိုင်တာလဲညောင်ပင်ဖြစ်အောင်လုပ်နိုင်တယ်ဒါမြင်တယ်မဟုတ်လားအဲဒီလိုပဲမင်းမမြင်ရတဲ့အားရတော့အတ္တဝိညာဉ်ဟုတ်ကဲ့အဲဒီညောင်စီရဲ့မှာရှာလို့မမြင်ရလောက်အောင်သိငယ်တဲ့အတ္တဝိညာဉ်ဆိုတာဟာအဲ့ဒါလောက်သိတယ်မမြင်ရဘူးဒါပေမဲ့လို့အခုဝိတ္တကေတုဖြစ်လာအောင်ဒါကလုတ်ပေးတာအတ္တဝိညာဉ်လုတ်ပေးတာဟုတ်ကဲ့လားဒီအကြောင်းကိုပေးတဲ့ချာချာပြီအောင်လုံမှဝိရရဲ့အတိတ်ပဲကိုနားလေတယ်ဒါဘာကိုတီထောင်ပြတာလဲအတ္တဝါရဘလောက်ထီအောင်ခိုင်မြဲတယ်မှန်ကန်တယ်ဆိုတာကိုသင်ပေးတာဟုတ်ကဲ့လားအဲ့ဒီသဘောလောက်ကြီးကြီးကျယ်ကျယ်လေ့လာထားတဲ့လူတွေကိုအနတ္တဝါဒပြောပြဖို့လွယ်သလား အဲ့ဒါတိချာအခုကိုကဗုဒ္ဓဘာသာဝင်နေမွေးကလေးကအမိဖာကသင်ကြားပေးလို့ဖျားခေါ်တာအနတ္တဆိုလို့မလုပ်တာနော်အနတ္တကိုလက်ခံထားတာလက်ခံယုံလက်ခံတာယုံကြည်တာမဟုတ်ဘူးဟုတ်ကဲ့လားယုံကြည်တယ်ဆိုတဲ့သဘောပါတယ်အတ္တကိုမပယ်နိုင်ဘူး။ဘာနဲ့နေနေရတာလဲ။အတ္တနဲ့ပဲနေရပါတယ်။အဲ့ဒီသဘောအဲ့ဒီသဘောတိတိချာချာသိဖို့အဲ့ဒီတော့အဲ့ဒီအတ္တဝိညာဉ်ဟာဘယ်လောက်သိမ်မွေ့တယ်ဘယ်လောက်နုညံ့တယ်ဆိုတော့ဒီကိုယ်ကောင်ကြီးကဒီကိုယ်ကောင်ကြီးကမြေကထွက်တဲ့ပစ္စည်းဘယ်ကထွက်တာလဲ။ဝိညာဉ်လေးကအတ္တဝိညာဉ်ကဒီမြေကထွက်တဲ့ပစ္စည်းမဟုတ်ဘူး
ဘုရားလာတာတော့ကောင်းငင်ဘုံကဖန်ဆင်းရှင်မဟာဗြဟ္မာစီကမှလာတာနော်ဒီအတ္တဝိညာဉ်ရှိလို့ပြောလဲပြောရတယ်ရေးလဲရေးရတယ်မှတ်လဲမှတ်တတ်တယ်သင်လဲသင်နိုင်နေဒါအတ္တဝိညာဉ်ရဲ့အစွမ်းနေအဲ့ဒီလိုထီအောင်အတ္တအကြောင်းကိုသင်ပေးပါတယ်ဟုတ်ကဲ့အဲ့တော့အတ္တဆိုတာဟာအလုံးကြည်ကြဲတယ်ခိုင်မာတယ်တိမ်မွေ့တယ်ဆိုတာကိုစွဲ့စွဲ့မြဲမြဲယုံကြည်ပါတယ်နော်ယုံကြည်တော့ခုနကပြောတဲ့အတိုင်းလူတိုင်းလူတိုင်းဟာဒီကိုယ်ခန္ဓာကိုလေဘယ်လိုယုံနေတာလဲအတ္တငါကိုယ်ငါခန္ဓာဒီလိုယုံနေတာဟုတ်ကဲ့လားအဲ့ဒီထဲမှာကိုယ်နဲ့အတ္တနဲ့ဘာဖြစ်နေလဲပူတွဲနေတာအဲ့ဒီပူတွဲနေတဲ့သဘောကိုသိချပြန်ကြည့်အဲ့ဒီအတ္တရဲ့ပြန့်နှံ့တည်နေတဲ့သဘောဟာဘယ်လောက်ရှိအောင်ရှိအောင်ဒီလားဒီကနေ့တယ်လီဗီရှင်းမှာပြနေတာတွေဟာဘာတွေပြဒီယူပဲခန္ဓာကိုဘာလို့ခေါ်လို့ပြုမြင်ဖို့ဟုတ်ကဲ့လားသဘင်အကြောင်းသဘင်ဆိုးသေးသဘင်လျှော်ရဲစေးရင်မကြေညာဘူးလားဘာလုပ်နေတာသဘင်ကိုပြုမြင်ဖို့အတွက်အလွန်အရေးကြီးနေတာဘာဖြစ်လို့အရေးကြီးနေတာငါသဘင်ငါသဘင်ငါသဘင်ကဘာဖြစ်မှာလဲအဲလှမပမဟုတ်ကဲ့လားအဲ့တော့သဘင်ဟာငါသဘင်လို့ဆိုတာဘယ်ထည့်ရတယ်ကိုယ်ခန္ဓာဤအစိတ်အပိုင်းငယ်မှဘာကပါနေတာလဲအတ္တကအတ္တကဘယ်အတ္တကဘယ်ထဲမှရောက်နေလဲသဘင်ထဲမှလဲအတ္တကရှိတယ်ဒါရင်ပဲလားဒီလက်သေးလေးတွေမလုပ်တော့မလုပ်ရတာလားသေးသေးချာချာလှအောင်ရှေ့ထားပြင်ပြီးတော့မှမလုပ်ရတာလားသိုးရတယ်မလုပ်နေရတာငါလက်သေးငါလက်သေးဟုတ်တယ်မဟုတ်လားအဲ့ဒါဘုရားပြောနေတာလက်သေးထဲမှာဘာပါနေတာအတ္တဟာအဲ့လောက်ပြန့်နှံ့တည်နေတယ်ဆိုတဲ့ဟာကိုသဘောပေါက်နားလည်အောင်စဉ်းစားမှာဟုတ်ကဲ့လားအဲ့တော့အတ္တရဲ့ဒီအဆောက်အုံအလွန်ကြီးတယ်စွဲမြဲမှုလည်းအလွန်ခိုင်မာတယ်ဟုတ်ဘူးလားအဲ့ဒီသဘောမှာအဲ့ဒီသဘောမှာဒီအတ္တနဲ့ပတ်သက်လို့အတ္တဟာဒီလိုပိုင်စိုးပိုင်နှင်းခန္ဓာကိုယ်တစ်ခုလုံးကိုသူပိုင်နေလို့စီးထားတာအပိုင်စီးထားတာအဲ့ဒီသဘောတွေကိုဉာဏ်နဲ့စဉ်းကျင်မှစဉ်းစားမှပေါ်တာမစဉ်းစားမစဉ်းကျင်ပဲနဲ့နေတဲ့လူတွေကဒီလက်သေးခြေသေးလေးကအစကုံလုံးငါကုံငါခန္ဓာလို့စွဲနေတယ်စွဲတယ်စွဲတယ်စွဲတော့ငါရဲ့ပါတယ်နော်ငါပိုင်ရဲ့အဲ့တော့ဒီလက်သေးလေးတွေကလည်းဘယ်လိုထင်းနေရတော့ငါပိုင်တဲ့လက်သေးလေးတွေငါပိုင်တဲ့သဘင်လေးတွေအဲ့ဒီလိုပဲစွဲမြဲမှတ်ယူထားတဲ့အဖြစ်ကအမှန်တရားဘယ်လိုအမှန်တရားတော့ပုထုဇဉ်တို့ဤခန္ဓာ၅ပါးမှာအဟုတ်တကယ်ရှိနေတဲ့သဘာဝတရားဟုတ်ကဲ့အဲ့ဒီဟာကိုခဲခဲကက်ကမလုပ်ရမှာနော်ဖြေနိုင်ဖို့ကြိုးစားရတာလွယ်လွယ်ကူမဟုတ်ဘူးနော်အဲ့တော့ဒီခန္ဓာကိုယ်ကြီးငါပြီးရပါတယ်နော်ငါပိုင်တဲ့ဒီကိုအဲ့ဒီကိုအပေါ်မှာအမိပြုပြီးတော့ဒီခန္ဓာကိုယ်တစ်ခုလုံးငယ်ရွယ်စဉ်အခါမှာပြည့်ပြည့်ဖြူဖြူအသားအရည်တို့ပွားနေတဲ့အရွယ်ဟုတ်ကဲ့လား16နှစ်25အတွင်းအဲ့ဒီအချိန်ခါမှာလူတိုင်းလူတိုင်းပါတယ်ပါရှိရနုပြူခြင်းပါရှိရနုပြူခြင်းဟုတ်ကဲ့လားအဲ့ဒီနုပြိုခြင်းနဲ့တွဲပြီးတော့ဘာရှိလဲဘာရှိလဲအသာရှိတယ်အဲ့ဒီဟာအပေါ်မှာဘယ်လိုထင်းနေတာလဲငါလှတာလဲငါနုပြိုနေတာလဲ
งาไอ้นี่ลูซวยท่าราไอ้นี่ลูซวยท่าราเนาะไอ้นี่อซวยริอ่ะอลนทีเกဟုတ်ကဲ့လားအဲ့ဓာရီကဘာတွေတုံးသိလားပါတယ်ဂုံဟုတ်ကဲ့လားနုပြူဓာရီလှဓာရီပါတယ်တုံးဂုံအဲ့ဒီဂုံတွေကိုလည်းပဲမလုပ်နေရတော့စွဲတယ်တွဲဖက်ထားတယ်မဖက်ဘူးလားဖက်ထားတာနော်အဲ့ဒီလိုဂုံတွေကိုလည်းတွဲဖက်ပြီးတော့နေတာတွဲဖက်ရုံနဲ့မကသေးဘူးအဖြစ်သေးရင်သေးလားအဲ့ဒီအလှကုန်နေကြောင်းမှန်လဲတက်သေးတယ်မတက်သေးဘူးမှန်လဲတက်သေးတယ်ဟုတ်ကဲ့လားဒါဟာဥတ္တရင်တို့ဤဘဝဖြစ်စဉ်မှာအဟုတ်တကယ်ဖြစ်တာဟုတ်ပါလားအဲ့ဒီသဘောတွေအဟုတ်ဖြစ်ခဲ့တာတွေဘာလို့ ਆ မှာလဲဉာဏ်နဲ့စဉ်းကျင်ရစဉ်းစားရမယ်နော်ဉာဏ်နဲ့စဉ်းဉာဏ်ရစဉ်းစားရအဲဒါဘာကအဟုတ်ရှိနေတာလဲမှန်ကအဟုတ်ရှိတယ်တွေ့တာတတ်မဲ့နေတဲ့သဘောကလည်းပဲအဟုတ်ရှိတယ်ဟုတ်ကဲ့လားယုံကြည်နေတာကလည်းအဟုတ်ရှိတယ်ဟုတ်ကဲ့လားဒါငါကိုလို့ယုံကြည်ထားတယ်ဒါငါရဲ့ဒီလက်ငါရဲ့လက်သက်ချီတယ်ငါသဖြင့်ငါအလှအဲ့ဒါတွေအားလုံးပါလို့ထားတာယုံကြည်ထားတယ်အဲ့တော့တကယ်ရှိတဲ့သဘောကပါတယ်နော်ယုံကြည်မှုရှိတယ်ပြီးတော့ပါတယ်နော်တွေ့တာမှုရှိတယ်ပြီးတော့ပါတယ်နော်မှန်တက်နေတာတကယ်ရှိတယ်ရှိဘူးလားအဲ့ဒီ၃မျိုးဟာဘယ်မှာဖြစ်နေတာတုန်းနံခန္ဓာမှာဘယ်မှာဖြစ်နေတာလဲနံခန္ဓာခေါ်တယ်စိတ်မှာဖြစ်နေတာဟုတ်ကဲ့လားနံခန္ဓာခေါ်တဲ့စိတ်မှာဖြစ်နေတာအဲ့ဒီဟာကတော့ဘာတွေလို့တဘာဝတရားတွေသူတို့ဘာတွေလို့တဘာဝတရားတွေဟုတ်လားအဲ့ဒီတဘာဝတရားတွေကယုံကြည်ထားတဲ့ယုံကြည်မှုတွေ့တာမှုမှန်တတ်မှုအဲ့ဒီယုံကြည်မှုသဘောနော်ယုံကြည်မှုသဘောပါဠိလိုအဲ့ဒီလိုယုံထားတဲ့ယုံကြည်မှုကအဟုတ်ခိုင်လို့ပါဠိလိုကတော့ဒိဋ္ဌိခေါ်တယ်ယုံကြည်မှုကအဟုတ်ပိုက်ခိုင်လို့ယုံကြည်ချက်နဲ့မလုပ်နေအောင်ဘဝခီးကိုဖြောင်းနေတာအဟုတ်ယုံကြည်ထားလို့ယုံကြည်ချက်နဲ့ဘဝခီးကိုချောက်နေတာเนาะအဲ့ဒီလိုယုံကြည်ထားတာငါ့ကိုယ်ငါ့ခန္ဓာငါ့စိတ်လို့ယုံကြည်ထားယုံနေမကြသေးဘူးအဲ့ဒီယုံကြည်ချက်နဲ့ရှိနေတဲ့ငါကဒီအခုနှစ်ပြောတဲ့အတ္တနိယအမျိုးမျိုးအတွင်းအတ္တနိယအပြင်အတ္တနိယအပြင်ကဟာရပါတယ်ပိုင်ဆိုင်ထားတဲ့ပစ္စည်းတွေဂုံတိတ်ခါတွေပြီးတော့ဆွေတွေမျိုးတွေအဲ့ဒီဂုံတွေနဲ့ဆွေတွေမျိုးတွေအကုန်လုံးကိုသူကတွေ့တာထားတယ်တတ်မဲ့ထားတယ်ဟုတ်လားအဲ့ဒီတွေ့တာမှုတတ်မဲ့မှုအတ္တကအတ္တကအတ္တနိယတွေကိုတွေ့ဖက်ထားတဲ့တွေ့တာမှုဟုတ်ကဲ့လားတွေ့တာမှုတွေကဘာတွေတော့တွေ့တာမှုတွေကတဏှာလောဘဟုတ်တကယ်ရှိတာဘယ်မှာရှိတာလဲနံခန္ဓာထဲမှာဟုတ်တကယ်ရှိတာအဲ့ဒီနံခန္ဓာထဲမှာဟုတ်ရဲ့ရှိတဲ့တွေ့တာမှုနော်ပြီးတော့မှအဲ့ဒီရှိထားတဲ့ပစ္စည်းအမျိုးမျိုးအတ္တနိယအမျိုးမျိုးပေါ်မှာခြေခံပြီးတော့တက်နေတဲ့ဘာတွေလို့မာနဒါလဲအဟုတ်ရှိရှိဘူးလားရှိပါလေအဲ့တော့အဲ့ဓာတွေကအဲ့ဒီဓာတွေကဒီဒိဋ္ဌိရေတဏှာရေမာနရေဆိုတာပါတယ်နော်ဓာတ်တဘာဝရေဘယ်ထဲမှာရှိတယ်နော်ဘုဒ္ဓရဲ့တဘာဝရေနန္ဒရဲ့တဘာဝရေအဲ့ဒီနန္ဒရဲ့တဘာဝရေကအဟုတ်အလုံးလုံးနေတာအလုံးလုံးတာဘယ်သူတွေလုံးလုံးတာနန္ဒရဲ့တဘာဝတရားတွေက
အဟုတ်လို့လုပ်နေတာသူတို့တဘာဝတရားတွေသူတို့အဟုတ်လို့လုပ်တာနော်အဲ့ဒီသူတို့အဟုတ်အလုပ်လုပ်တော့အဲ့ဒီအလုပ်တွေသူတို့အလုပ်လုပ်နေတဲ့အလုပ်တွေမြောက်များဆိုအဲ့ဒီအလုပ်တွေကိုဘယ်လိုခေါ်တော့ကမ္မတဘာဝတရားတွေအဟုတ်အလုပ်လုပ်နေတာဟုတ်ကဲ့လားအဲ့ဒီအလုပ်တွေကိုဘယ်လိုခေါ်တော့ကမ္မအဲ့ဒီကမ္မတွေကလည်းတခုတည်းမဟုတ်ဘူးနေ့စဉ်နဲ့အမျှမယက်မနာလုပ်နေတာဟုတ်ကဲ့လားအဲ့ဒီကမ္မတွေနဲ့ပါလေဖြည့်ထားတဲ့အချိန်နေကမ္မခေါ်တဲ့အလုပ်တွေလုပ်ရင်းနဲ့ပြည့်လာတဲ့အချိန်နေကုန်သွားတဲ့အချိန်နေအဲ့ဒီဟာတွေအာလုံးပေါင်းပြီးတော့ဘယ်လိုခေါ်တော့ဘဝဟုတ်လားအလုပ်တွေလုပ်တာအာလုံးတစ်သက်လုံးလုပ်လာတယ်မဟုတ်လားအဲ့ဒါကိုပါခေါ်ရဲ့ဘဝအဲ့ဒါတကယ်ဆိုတော့ဘဝကဘာဘဝတော့အလုပ်တွေနဲ့ပြည့်နေတဲ့ဘဝအဲ့ဒါကိုပါခေါ်ရဲ့ကမ္မဘဝဟုတ်ကဲ့အဲ့ဒီကမ္မဘဝကြီးအလုပ်တွေလုံနိုင်အောင်အခြေခံအား၃ပါးပါတယ်လို့ဒိဋ္ဌိရဲ့တဏှာလောဘရဲ့သူတို့သုံးခုကပါတယ်နော်ကမ္မဘဝခေါ်တဲ့ဘဝခီးကိုလျှောက်ဖို့သူတို့ပါလုပ်နေတာနော်အခြေခံကအလုံးလုံးနေတာဟုတ်ကဲ့လားအဲ့ဒီငါအဟုတ်ရှိရလို့မယုံရင်မရဘူးငါလိုတဲ့ပစ္စည်းတွေပေါ်မှာမတွေ့တိုင်ရင်လည်းမရဘူးဟုတ်ကဲ့လားငါကပါတယ်နော်ဒီလိုပစ္စည်းတွေကိုပိုင်ထားတဲ့လူငါကဒီပညာတွေတတ်ထားတဲ့လူငါကဒီญาတုဒီဂုံအစင်တန်းနေနေနေတဲ့လူငါအဖေငါအမေကဘလိုလူဟုတ်လားငါအမျိုးကဘလိုလူငါသားသမီးကဘလိုလူဆိုတဲ့ပါတယ်နော်ဆွေဂုံမျိုးဂုံဥစ္စာဂုံပညာဂုံဆိုတဲ့ဟာတွေနဲ့ထောင်းနေတဲ့ဟာပါတယ်ငါကဒီလိုလူဟုတ်ကဲ့လားငါကဒီလိုလူလို့ဆိုတဲ့ဘာနဲ့တော့အသိနဲ့အစွဲနဲ့မာနနဲ့ပါလုံနေရတော့ဘဝခရီးကိုရှောင်နေတာနော်အဲ့ဒီတော့ဘုရားကပုဂ္ဂိုလ်တ attva ငါဆိုတာကစွဲနေတယ်အစွဲနော်ပုဂ္ဂိုလ်တ attva ငါဆိုတာကစွဲနေတယ်အစွဲအဟုတ်တရားကိုအရှိတရားကပါတယ်နော်ဒိဋ္ဌိရဲ့တဏှာလောဘရဲ့မာနရဲ့သူတို့ကပါတယ်နော်အဟုတ်တကယ်ရှိနေတဲ့တဘာဝတရားနော်အဲ့ဒီတော့တည်တည်ချာချာကောက်ချက်ချကြည့်မယ်ဆိုရင်ဘဝဆိုတာရဲ့ဘဝခရီးဆိုတာရဲ့ဘဝဆက်ကဘဝဆက်ကြီးလဲအောင်လုံနေတဲ့အခြေခံတဘာဝဒီ၃မျိုးပဲဟုတ်ကဲ့လားဘာလဲအောင်နော်ဘဝဆက်ကြီးလဲအောင်လုပ်နေတဲ့အလုပ်ဘာဝတရားဘယ်နှမျိုးလို့၃မျိုးဘာရဲ့ဘာရဲ့လို့ဒိဋ္ဌိရဲ့လောဘရဲ့မာနရဲ့ဟုတ်ကဲ့လားအဲ့ဒါဘဝကိုဆောင်ရွက်နေတာဘဝဖြစ်အောင်ဆောင်ရွက်နေတာအဲ့ဒီတော့အဲ့ဒီဘဝအဲ့ဒီဘဝခရီးလျှောက်တဲ့နေရာမှာဘယ်သူလျှောက်နေတာတော့ဒိဋ္ဌိရဲ့တဏှာရဲ့မာနရဲ့ဘဝခရီးလျှောက်နေတာဘာနဲ့ဘာနဲ့တော့ဒိဋ္ဌိရဲ့တဏှာရဲ့မာနရဲ့သူတို့လျှောက်ပါတယ်ဒါဟာတရားကိုကောက်တတ်အောင်တကယ်ထုတ်ကြည့်တဲ့အခါပုဂ္ဂိုလ်တ attva ငါတွေသူတွေဘဝခီးကိုလျှောက်နေတာမဟုတ်ပါတယ်လို့နန္ဒအတွင်းမှာပါတဲ့ယုံကြည်မှုပါယုံကြည်တာလို့ငါဆိုတာအဟုတ်တည်းရှိတယ်လို့ယုံကြည်မှုပြီးတော့ပါတယ်လို့ငါကလူချင်းတတ်မဲ့နေတဲ့တဏှာလောဘပြီးတော့ငါကဒီလိုလူလို့ဆိုပြီးတော့ထောင်တွားနေတဲ့မာနဒီတရား၃ပါးကသာသဘာဝအဖြစ်အဟုတ်ရှိနေတာအဲ့တော့ဘဝခီးကိုလျှောက်တာဘယ်သူလျှောက်နေတာနော်ဒီတရား၃ပါးလျှောက်နေတာဟုတ်ကဲ့အ
ไอ้ที่เตียะสงว่าบาเรดิฐิเยตนาเยมานะเยเนาะไอ้ที่บัวคีโอช่องนี่တော့บัวตะคู่ปี้တော့เลยเว้ยไม่ยัดเตวนอกถัดบัวตะคู่เสร็จပြီးတော့ช่องยาเลยဟုတ်ล่ะไอ้นี่โหบัวอัศษะกูတော့บาขอတော့ตันตระမဟုတ်ล่ะบัวอัศษะกูတော့บาขอတော့ตันตระအဲ့ဒီတန္တရာကလည်းဘဝလိုပဲဖြစ်တော့တန္တရာခီးပဲဟုတ်လားနော်အဲ့ဒီတန္တရာခီးကိုလည်းဘလူလျှောက်တာတော့ဒီဒိဋ္ဌိရဲ့တဏှာရဲ့မာနရဲ့တဘာဝအခြေခံတရား၃ပါးကလျှောက်နေတာနော်လျှောက်နေတာအဲ့တော့အဲ့ဒီတော့ပြောရမယ့်အချက်ကလေးကကြည့်ဟောဒီဘဝခီးလေးကတဘဝလေးတန္တရာဆိုတာကပါတယ်ဘောကများစွာဟုတ်ကဲ့အဲ့တော့ဒီတဘောမှာလဲဘယ်လူတွေပါတယ်ဒိဋ္ဌိတဏမာနပါတယ်နောက်ဘောမှာလဲပဲအဲ့ဒီတော့အဲ့ဒီတော့ဒိဋ္ဌိတို့တဏတို့မာနတို့ရဲ့အခြေပြန်ကြည့်တဘောနဲ့မပြီးဘူးဘဝအဆက်ဆက်သူတို့ဘာလုပ်ကြတော့လိုက်လာတယ်ဟုတ်ကဲ့လားသူတို့ကတဘဝနဲ့ပြီးလားမပြီးဘူးဘာလုပ်လာတော့ဘဝအဆက်ဆက်လိုက်လာတယ်နော်အဲ့ဒီဘဝအဆက်ဆက်လိုက်လာတော့သူတို့ကဒီဘဝကပြီးတော့လဲနောက်ဘဝနောက်ဘဝပြီးတော့လဲနောက်ဘဝအဲ့ဒီဒိဋ္ဌိနဲ့တဏှာမာနကအဆက်ဆက်လိုက်လာတယ်ไล่ลาတော့ไล่ลาတော့ဒီဘဝเนาะဒီခန္ဓာကိုရရဲဆိုတော့ပြီးထောင်ပေးလိုက်တယ်ဆိုတော့ဒီဘဝကိုလူဖြစ်အောင်ကုသလကမ္မကပြီးထောင်ပေးလိုက်လို့လူရဲ့ခန္ဓာ၅ပါးရုပ်ခန္ဓာနဲ့နာမခန္ဓာရဲ့လို့အတိတ်တစ်ခုဖြစ်လာတာเนาะပဋိဒေရီတည်တဲ့အချိန်ကစပြီးပါဖြစ်လာတာနော်ဘဝအတိတ်ခန္ဓာအတိတ်အဲဒါအဲ့ဒီမှာအဲ့ဒီဘဝအတိတ်ခန္ဓာအတိတ်မှာလေးပဲဒီသဘာဝတရားတွေကဘာအဖြစ်လိုက်လာတာနော်ဓက္ခံဒီဘဝအတိတ်ခန္ဓာအတိတ်မှာလေးပဲဒီတရားတွေကဘာဖြစ်နေပါလာတာနော်ဓက္ခံပါဒခံအယူယုံကြည်တတ်တဲ့ဓက္ခံပြီးရပါတယ်တတ်မဲ့တတ်တဲ့ဓက္ခံထောင်ပေါ်တတ်တဲ့ဓက္ခံအဲ့ဒီဓက္ခံကြီးကလိုက်လာတာတဘောနဲ့မပြီးဘူးဟုတ်ကဲ့လားအဲ့ဒီဓက္ခံပတ္တဝါတိုင်းမှပါလာတာသင်ဖို့လို့လားသင်ဖို့မလို့ဘူးဟုတ်ကဲ့လားသူတို့တင်စရာမလိုဘူးဒီဓက္ခံတွေကအဲ့ဒါအရေးကြီးတဲ့အချက်မတင်မဲနဲ့တတ်လာတယ်ဟာပါတယ်နော်ယုံတတ်တယ်ဟုတ်ကဲ့လားကြိုက်တတ်တယ်ဟုတ်ကဲ့လားထောင်လွှားတတ်တယ်အဲ့ဒီဟာတင်ရလားမတင်ရဘူးမတင်ရဘဲနဲ့တတ်တာဟာဘာဖြစ်လို့လဲဘဝအဆက်ဆက်လိုက်ပါလာတဲ့ဓက္ခံကြောင့်ဟုတ်ကဲ့လားအဲ့ဒီတော့အဲ့ဒီဓက္ခံသဘောနော်ဓက္ခံတဘောကိုဘယ်လိုခေါ်တော့อนุตยะဓက္ခံတဘောကိုဘယ်လိုခေါ်လဲอนุตยะဓာတ်ဟုတ်ကဲ့လားအဲ့တော့ဒိဋ္ဌိကလည်းပါတယ်နော်อนุตยะတဏှာကလည်းပါတယ်နော်မာနကလည်းအဲ့ဒီอนุตยะဆိုတဲ့ဓက္ခံတွေဟာတတ္တဝရဲ့လို့ဖြစ်လာရင်လူရဲ့လို့ဖြစ်လာရင်သင်စရာမလိုဘူးအလိုလိုသူတို့ဘာဖြစ်တော့ပါလာတယ်နော်အဲ့ဒီသဘောကိုမှတ်မိမှတ်ထားရမယ်နော်သူတို့ဟာအလုံးကိုအစွမ်းထက်တယ်အစွမ်းထက်လို့ဘာလုပ်တာတော့ဘဝအဆက်ဆက်လိုက်ပါလာနိုင်တာနော်အနုတယဆိုတဲ့ဓာတ်တွေကအလုံးစွမ်းထက်တယ်အဲ့ဒီအစွမ်းထက်တဲ့သဘောတွေကိုစုပေါင်းခေါ်လိုက်တော့ပါခေါ်ရဲအဲอนุตยกิเลสသူတို့အလုံးအစွမ်းထက်တယ်
ဟုတ်ကဲ့သူတို့အလွန်စွမ်းထက်တယ်အနုပြကိလေသာသူတို့ဟာဘဝဆက်ဆက်လိုက်ပါလာတာနော်လိုက်ပါလာပြီးတော့သူတို့ပဲအလုလုတာနော်ကမ္မဘဝဆိုတာကိုတည်ထောင်တဲ့အခါသူတို့ပဲအလုလုနေတာအဲ့တော့အခုပြောခြင်းနဲ့အကြောင်းညာမှာပြောစရာလေးလိုသေးတယ်အဲ့တော့နည်းနည်းအဓိပ္ပာယ်ပြည့်ပြည့်စုံစုံသင်ခြင်းဓာတ်ဖို့နှလုံးတွင်ဓာတ်ဖို့အဲ့ဒီယုံကြည်မှုသဘောနော်ယုံကြည်မှုသဘောဟာပါတယ်နော်ဓာတ်ခံတဲ့မှာပါလာတယ်အဲ့ဒီပါလာတဲ့ယုံကြည်ဓာတ်တဲ့ဓာတ်ခံပေါ်မှာအခုပြစ္ဆုတ်ပံရောက်လာတော့သင်ကြားပေးလိုက်တဲ့အခါမင်းရှိတယ်ငါရှိတယ်လို့သင်ကြားပေးလိုက်တဲ့အခါကြားရမြင်ရလို့ပေါ်လာတဲ့ပါတယ်လို့ငါအဲ့ဒီငါနဲ့ဓာတ်ခံကပါတယ်လို့ယုံကြည်မှုဓာတ်ခံနဲ့ငါနဲ့မလုပ်လိုက်တာနော်တွဲတာတွဲလိုက်တော့အဲ့ဒီငါကဘာဖြစ်သွားလဲအလွန်ခိုင်မာသွားတယ်ဘောအဆက်ဆက်ကပါလာတာကတော့ပါတယ်လို့ယုံကြည်မှုပဲဒါပေမဲ့အခုတိလိုက်တဲ့ငါနဲ့တွဲလိုက်တော့ငါဆိုတာကအဟုတ်ခိုင်မာသွားတယ်နော်အဲ့ဒီမှာအဲ့ဒီမှာတည်တည်ချာချာသဘောပေါက်နားလည်ဖို့အတွက်ငါဆိုတော့ငါဟာပုဂ္ဂိုလ်အသီးသီးရဲ့အတွင်းမှာနံခန္ဓာအတွင်းမှာရှိနေကြတော့တဲ့ပုဂ္ဂိုလ်ကိုလိုက်၍ငါတွေကလည်းဘယ်လိုငါတွေရောပုဂ္ဂိုလ်အမျိုးမျိုးငါကလည်းအမျိုးမျိုးဟုတ်ကဲ့လားပုဂ္ဂိုလ်အမျိုးမျိုးရှိတယ်လို့ပါတယ်ရောငါကလည်းအမျိုးမျိုးအဲ့ဒါကိုသိရအောင်မယ်ငါကအမျိုးမျိုးရှိတယ်ဆိုတဲ့အကြောင်းလဲထည့်ပြီးတော့စဉ်းစားရမယ်ငါဆိုတာတစ်မျိုးတည်းမဟုတ်ဘူးငါကပဲလို့လို့အမျိုးမျိုးဟုတ်ကဲ့အဲ့ဒီငါအမျိုးမျိုးဖြစ်အောင်ငါအမျိုးမျိုးဖြစ်အောင်ဘယ်လိုလုပ်လဲငါအမျိုးမျိုးဖြစ်အောင်လုပ်ပေးတဲ့အကြောင်းအရာဘယ်လိုတော့ဒါစဉ်းစားရမယ်ဟုတ်ကဲ့အဲ့တော့ဒီငါကဒီနှစ်နှစ်သုံးနှစ်တိတက်တဲ့အရွယ်လေးကစပြီးတော့သူဟာဘာလုပ်ရတာလဲ။ခொနည်းပြောတဲ့တဏှာမာနဒိဋ္ဌိနဲ့သူဘာလုပ်ရတာလဲ။ဘဝခီးကိုရှောက်ရတယ်။ဘဝခီးကိုရှောက်တိုင်းရှောက်တိုင်းနေ့စဉ်နဲ့အမျှဘာတွေရှိလာလဲ။အတွေ့အကြုံ။ဟုတ်ကဲ့လား။ဘဝခီးကိုရှောက်လာတဲ့အခါငါကဘာတွေရှိလာလဲ။အတွေ့အကြုံ။အဲ့ဒီအတွေ့အကြုံတွေကိုဒီတိုင်းမထားခဲ့ဘူးဘယ်ထဲထဲတာလဲဥပါဒနဲ့ခန္ဓာတဲ့အတွေ့အကြုံတွေကိုထဲလာတာဟုတ်ကဲ့လားအဲ့ဒီဥပါဒနဲ့ခန္ဓာကတွေ့သမျှကြုံသမျှဟာတွေကိုထဲလာရတော့ဒီဘဝခရီးဖြတ်သန်းသွားတဲ့အခါမှာအခွင့်အရေးပြောတဲ့ပါတယ်လို့တွေ့တာမှုတတ်မဲ့မှုတွေထောင်ထွားမှုမာနတွေဒါတွေနဲ့ချက်ပြီးသွားတဲ့အခါအဲ့ဒီအတွေ့အကြုံတွေနဲ့ဘယ်သူနဲ့ရင်ဆိုင်ရတာလဲ။ငါနဲ့ရင်ဆိုင်ရတာ။ဟုတ်ကဲ့လား။အတွေ့အကြုံတွေနဲ့ဘယ်သူနဲ့ရင်ဆိုင်ရတာလဲ။ငါကဘယ်လိုငါလဲ။မာနနဲ့နေတဲ့ငါ။သာမန်ငါမဟုတ်ဘူး။ဟုတ်ကဲ့လား။ဒီကလေးလေးတွေတိရတဲ့အရွယ်ကစပြီးတော့ငါဆိုတဲ့အချိန်အဝါကြီးတယ်လို့ပါတယ်လို့မှန်ကလေကြီးရဲ့ဟုတ်ကဲ့အဲ့ဒီကလေးတွေဟာကြုံတွေ့ရတဲ့အကြောင်းအရာတွေနဲ့ရှင်ပြီးတော့သူတို့စိတ်ထဲမှာဖြစ်နေတာကြိုက်တဲ့သဘောတွေလည်းရှိရဲ့ကြိုက်တာတွေရတော့ဘာဖြစ်ရောရှင်းတ်တယ်အဲ့ဒီလိုပဲကြိုက်တာတွေမရတော့ဘာဖြစ်ရောရှင်းတ်ဘူးဟုတ်ကဲ့မကြိုက်တာတွေနဲ့ကြီးတွေ့နေရရင်မကြိုက်လဲမကြိုက်ဘူးမကြည်လဲမကြည်နိုင်ဘူးဟုတ်ကဲ့လားဒါဟာဘယ်ပေါ်မှာတည်နေတာရောဘဝအတွေ့အကြုံပေါ်မှာတည်တာဟုတ်ကဲ့လား
အဲ့ဒီဘဝအတွေ့အကြုံတွေကဒီတိုင်းချမပြည့်ခဲ့ဘူးဘာလို့လားနော်အတ္တဝါဒဥပါဒံသူကသူပါတယ်နော်ဒိဋ္ဌုပါဒံပြီးတော့ပါတယ်နော်ကာမှုပါဒံအကြိုက်တွေမကြိုက်တွေတွဲထားတာပါတယ်နော်ကာမှုပါဒံကြိုက်တာတွေမကြိုက်တာတွေအလုံးအဲ့ဒီဥပါဒံနဲ့ထည့်ထားတာကာမှုပါဒံနော်အဲ့ဒီကာမှုပါဒံအဲ့တော့တေချာနှလုံးသွင်းရသိရမယ့်အချက်ကဘဝခရီးကိုလျှောက်လာတဲ့အခါမကြိုက်တာတွေမလိုချင်တာတွေမနှစ်သက်တာတွေနဲ့ထပ်တလဲလဲတွေ့ရတဲ့လူမျိုးလည်းရှိတယ်ဟုတ်ကဲ့လားကြိုက်တာလိုလားတာနဲ့တွေ့ရတာလည်းရှိတယ်အဲ့ဒီအခြေအနေပေါ်မှာတည်ပြီးတော့ဒီငါဟာအခြေအနေပါဖြစ်လာတယ်။ပြောင်းနေ။ငါရဲ့အခြေအနေပါဖြစ်လာတယ်။ပြောင်းလာတယ်။ဘဝခီးကိုလျှောက်လာတဲ့အတွေ့အကြုံပေါ်မှမူတည်၍ငါဤအထောက်အအုံကပါဖြစ်လာတယ်။ပြောင်းလာတယ်။ဟုတ်ပြီနော်။အဲ့ဒီမှာသိချာကြည့်။ဒီမိမိတို့အခုမွေးဖွားလာရဗုဒ္ဓဘာသာနိုင်ငံနဲ့အဖြစ်ကုဟာနဲ့ကိုအေးအေးချမ်းချမ်းလေးနဲ့ဘဝခီးကိုလျှောက်ရတာเนาะဒီဗမာနိုင်ငံလိုပဲ1948ခုနှစ်ကလွတ်လပ်ရေးရတဲ့အချိန်မှအဲ့ဒီဣသရေလနိုင်ငံတည်ထောင်ရတယ်ဟုတ်ကဲ့လားဣသရေလနိုင်ငံတည်ထောင်ရတယ်ဣသရေလနိုင်ငံကိုကဘာကကဘာအဖွဲ့အစည်းတွေကတည်ထောင်ပေးလို့ရလာတော့ဒီဣသရေလလူမျိုးတွေကသူတို့နိုင်ငံဆိုပြီးတော်နေပြီမယ်လို့ပတ်ဝန်းကျင်ကပါရရှိတော့အာရဗ်တွေရှိတယ်ဟုတ်ကဲ့အဲ့ဒီပတ်ဝန်းကျင်အာရဗ်တွေကသူတို့နယ်ကိုကျူးကျော်လာတဲ့ဣသရေလဆိုပြီးတော့မကြိုက်မနှစ်သက်ဘူးဟုတ်ကဲ့အဲ့တော့ဘာလို့မှာလဲတိုက်ခိုက်မယ်အဲ့တော့စပီပြေတဲတွေကဘလို့နေရတာမသိလားမြို့လေးတစ်ခုရွာလေးတစ်ခုဆောက်မယ်ဆိုရင်နိုင်ငံကြီးတွေကာရတယ်ပြီးတော့မှပါတယ်မျောစင်နေခြောက်ရတယ်မျောစင်ပေါ်မှာအမြဲတမ်းပါတယ်နော်တနတ်ကင်ပြီးတော့စောင့်နေလူကစောင့်နေရတယ်အဲ့ဒီလူမှသူတို့ရဲ့အတက်ကဖြန့်နာရရတယ်အဲ့ဒါဟာအဲ့ဒီမှာနေလာတဲ့အဲ့ဒီမှာရှိလာတဲ့လူကြီးတွေပါတယ်လို့ကလေးတွေလည်းပါတယ်အဲ့ဒီကလေးတွေရဲ့အတွေ့အကြုံကိုကြည့်ဟုတ်ကလားသူတို့စိတ်ထဲမှာသူတို့အသက်ဘေးအန္တရာယ်ဟာအမြဲတမ်းရှိနေတယ်သူများကဘာဖြစ်ရောတိုက်မယ်ခိုက်မယ်တပ်ဖြတ်မယ်လို့ယုံနေတယ်အဲ့ဒီတော့သူတို့ဘာလုပ်အောင်မှာလဲပြန်ပြီးတော့ခုခံရမယ်ကာကွယ်ရမယ်တိုက်ရခိုက်ရမယ်ဆိုတဲ့အသိရဘာဖြစ်လာလဲဆိုရလာတယ်ဘယ်ထက်ဝင်သွားတာတော့ဥပါဒဏ်နဲ့ဝင်သွားတယ်အဲ့တော့အဲ့ဒီဥပါဒဏ်နဲ့တွဲနေတဲ့အဲ့ဒီအတ္တဆိုတဲ့ငါရဲ့အနေအထားကဘယ်လိုဖြစ်လာတော့နုညံ့သလားကြမ်းတမ်းသလားကြမ်းတမ်းတဲ့သဘောဘယ်လိုဖြစ်တယ်ဆိုတာကြည့်အဲ့တော့ကျမ်းနဲ့အတ္တကျမ်းနာကိုတဲ့ကျမ်းနာကိုဘယ်လိုခေါ်လဲဩလာရိကအတ္တကျမ်းနဲ့အတ္တဟုတ်ကဲ့လားအတ္တဟာကျမ်းလာတာဘာကြောင့်နော်အတွေ့အကြုံကြောင့်ဟုတ်လားအဲ့ဒီအတွေ့အကြုံတွေကြောင့်အဲ့ဒီအတ္တကကျမ်းလာတော့သူ့ကိုနာမည်ပေးပေးတော့ဩလာရိကအတ္တဟုတ်ကဲ့လားအဲ့ဒီဩလာရိကအတ္တအပြင်လက်တွေ့ကိုတနတ်ကင်ပြီးတော့ဘုံကင်ပြီးတော့တိုက်နေရတဲ့လူကြတော့ဘာဖြစ်တော့ပို့၍ကျမ်းနေမကြမ်းဘူးလားကျမ်းနေအဲ့ဒီလူပို့ပြီးတော့ကျမ်းနေအဆင့်ကိုတော့အလွန်ကျမ်းနေအဆင့်ဘယ်လိုခေါ်လဲအတ္တိဩလာရိကအတ္တဟုတ်ကဲ့လားအတ္တိဩလာရိကအတ္တဆိုပါတော့အလွန်ကျမ်းသောအတ္တအစွဲနော်now သူတဲ့တဆင်ကပါတယ်ဩလာရိကအတ္တအစွဲဒါတွေကပါတယ်နော်အစွဲတွေနော်
အဲ့ဒီတော့အဲ့ဒီအတ္တတွေနဲ့အဲ့ဒီယုံကြည်မှုတွေနဲ့ဘဝခရီးကိုရှောက်နေရတဲ့လူတွေရှိဘူးလားရှိတယ်နော်အဲ့ဒီလိုဘဝခရီးကိုရှောက်နေရတဲ့လူတွေမှာအဲ့ဒီသူတို့ရဲ့အတ္တအစွဲအတိုင်းအဲ့ဒီအစွဲနဲ့သူတို့မြင်နေတွေ့တဲ့အကြောင်းအရာတွေအကြောင်းအရာတွေပေါ်မှာတုံ့ပြန်တဲ့သဘောဟုတ်ကြလားအကြောင်းအရာတွေမှာဘာလို့တာတော့တုံ့ပြန်တဲ့သဘောတုံ့ပြန်တဲ့အခါကျဘာလို့တာတော့ဘာနဲ့တုံ့ပြန်တော့ကိုယ်အမှုအရာနဲ့တုံ့ပြန်တယ်ပြီးတော့ဘာနဲ့တုံ့ပြန်တော့နှုတ်အမှုအရာနဲ့တုံ့ပြန်ကိုယ်အမှုအရာနှုတ်အမှုအရာဖြစ်အောင်ကဘယ်သူကလှုပ်ပေးတာတော့စိတ်ကလှုပ်ပေးတာအဲ့ဒီစိတ်ကဘယ်ထဲမှာသူကသွားရတာတော့နောက်ကအထောက်အပံ့ပေးနေတဲ့ပါတယ်တော့ဥပါဒဏ်နဲ့ခန္ဓာကြီးကတွေ့လာတဲ့အတွေ့အကြုံတွေနဲ့သူကထောက်ပံ့ပြီးတော့ပြောလိုက်တော့အခုမြင်အခုတွေ့နေရတဲ့အကြောင်းအရာကိုနောက်ခံဒေါသနောက်ခံမောဟကချုပ်ကင်လိုက်တော့ပစ္စုပ္ပန်မှာဖြစ်တဲ့အမှုအရာကလည်းမဖြစ်လာဘူးကျန်နေဟုတ်ဘူးလားအပြောအဆိုးအလုပ်အကိုင်းကျန်နေဘာဖြစ်လို့လဲဘဝအတွေ့အကြုံကြံလို့ဘဝအတွေ့အကြုံကြံလို့အတ္တကလည်းပါဖြစ်နော်ကျမ်းပါတယ်အဲ့ဒီလိုအဆင့်အတ္တဩလာရိကဆိုတာပါလေနော်တိုက်မယ်ခိုက်မယ်ဖြတ်မယ်ဆိုတဲ့အမှုအရာတွေစိတ်ဓာတ်တွေနဲ့နေတဲ့အမျိုးတစ်မျိုးဟုတ်ကဲ့လားအဲ့တော့ခဏပြောလို့အတ္တကိုဖယ်လိုက်တော့ဩလာရိကဆိုတဲ့အဆင့်ဩလာရိကဆိုတဲ့အဆင့်ကတိုက်မယ်ခိုက်မယ်ဖြတ်မယ်ဆိုတဲ့အမျိုးထီအောင်မရောက်တော့လဲပဲသူကလည်းပါဖြစ်နော်ကျမ်းနန်းတာပဲအဲ့တော့အဲ့ဒီကြံတန်တဲ့ပါတယ်နော်အသိနဲ့အဲ့ဒီအတ္တနဲ့ရှောက်ရတဲ့ခီးမှာသူတို့ဒီဉာဏ်ပညာနဲ့တွဲ၍စဉ်ကျင်ဖို့စဉ်းစားဖို့နှလုံးသွင်းဖို့အချိန်ကနည်းလာတယ်မရှိသလောက်ဖြစ်တယ်အဲ့ဒီခါကျတော့သူတို့ဘဝအတွေ့အကြုံနဲ့သူတို့အသိကပြီးတဲ့အတိုင်းပဲသူတို့ရဲ့ကိုယ်အမှုအရာတွေနှုတ်အမှုအရာတွေပေါ်လာတယ်အဲ့ဒီကိုအမှုရာနှုတ်အမှုရာတွေနဲ့ပဲပါလုပ်ကြတာတော့ဘဝခရီးကိုလျှောက်ကြတယ်ဘဝကိုပုံဖော်ကြတယ်ဟုတ်ကဲ့လားဘဝခရီးကိုလျှောက်တယ်ဆိုတာပါလုပ်တာတော့ဘဝကိုပုံဖော်ကြရတယ်ဟုတ်လားအဲ့တော့အဲ့ဒီလိုဘဝကိုပုံဖော်ကြရတဲ့နေရာမှာပုဂ္ဂိုလ်အမျိုးမျိုးဘဝအမျိုးမျိုးရှိကြရဲ့နော်အဲ့ဒီသဘောတွေကိုကျွန်တော်တို့ကနှလုံးသွင်းတတ်စဉ်းကျင်တတ်လာတော့ပုဂ္ဂိုလ်တ attva ဤအဖြစ်တဲ့အခုဒေသနာကဘာပြောနေတာလဲဓက္ခဏီဟုတ်ကဲ့လားပုဂ္ဂိုလ်တ attva အဖြစ်နဲ့ကြည့်လိုက်ရင်တော့ဒီလူကလူဆိုးဒီလူကလူမိုက်လို့နာမည်တက်ပေမဲ့ဘာကြောင့်ဖြစ်လာရတာလဲအတွင်းတန်တန်မာရှိနေတဲ့ဓက္ခံဘဝအတွေ့အကြုံတွေကသူ့ကိုဒီလိုကြံတန်းနဲ့ပုပ်ဖို့ဖြစ်လာအောင်ကြံတန်းနဲ့နှုတ်အမှုအရာကိုအမှုအရာတွေဖြစ်အောင်ဖန်တီးပေးတာတကယ်တော့ဘယ်လိုရတယ်အတွင်းဓာတ်ခံတွေကြောင့်ဟုတ်ကဲ့အတွင်းဓာတ်ခံတွေပါလို့ဉာဏ်ရောက်အောင်ပွားတတ်ဖို့ဒီဒေသနာကပေးတာဟုတ်ကဲ့အဲ့တော့အခုသိရမယ့်အချက်ကဘယ်လိုပြောနေတာတော့လူဆိုးလူမိုက်လို့နာမည်တက်ရမှာလားအတွင်းတက်ခံတွေကြံ့နေလို့သိုးနေမိုက်နေတာလို့သိရမှာလားအတွင်းတက်ခံနေကြံ့နေလို့ဘာဖြစ်လို့ဘဝအတွေ့အကြုံတွေကကြံတန်းခဲ့လို့ဟုတ်လားအဲ့ဒီတော့ဘာကွာသွားတာတော့ပုပ်ကိုလူမိုက်လို့စွတ်စွဲနေတဲ့စွတ်စွဲချက်ဟုတ်ကဲ့လားနောက်ပြီးတော့ပါတယ်အမြင်အဲ့ဒီအမြင်ကိုဉာဏ်ပညာနဲ့ကြည့်တတ်အောင်သုံးသတ်တတ်အောင်ဒေသနာကရှင်းပြတယ်ဒီလိုဖြစ်ရတာဟာဘာဖြစ်လို့လဲဓက္ခံခေါ်တဲ့အနုတ္တရာကလည်းပါလာတယ်ဘဝအတွေ့အကြုံတွေတိဆောက်တဲ့အခါဥပါဒဏ်နဲ့ခန္ဓာကိုတိဆောက်ရတော့
အတွေ့အကြုံတွေကြံတန်းလာတယ်အဲ့ဒီဥပါဒနဲ့ခန္ဓာကြီးကြိုးကင်နေအတိုင်းအမှုရာတွေကကြံနေအဲ့ဒါကိုပဲဘယ်လိုခေါ်တာလဲပုဂ္ဂိုလ်နဲ့တွေ့၍လူမိုက်လူဆိုးလို့ခေါ်တာအမှန်စင်စစ်ကတော့ပါလေနော်ဓတဘာဝကြီးကြံနေတာလို့မြင်ဖို့မြင်ဖို့ဟုတ်ကြလားအဲ့ဒီပညာဟာအလွန်အရေးကြီးတဲ့အတတ်ပညာဟုတ်ကြလားဘာနဲ့ဘာနဲ့ခွဲဖို့လို့ပုဂ္ဂိုလ်နဲ့ဓတဘာဝဟုတ်ကြလားဘာနဲ့ဘာနဲ့ခွဲဖို့လို့ပုဂ္ဂိုလ်နဲ့ဓတဘာဝအခုကျမ်းအောင်လုပ်ပေးနေတဲ့ဓတဘာဝတွေကလှုပ်လို့ကျမ်းနဲ့အမှုအရာတွေပေါ်နေတာအဲ့ဒါဟာသူ့ရဲ့အနုတ္တရဓာတ်ကလည်းကျမ်းနေတယ်အတွေ့အကြုံတွေကြောင့်လည်းကျမ်းရတယ်အတွေ့အကြုံတွေနဲ့ဖွဲ့စည်းထားတဲ့ဥပါဒနဲ့ခန္ဓာကြီးကလည်းကျမ်းနဲ့ဓာတ်တွေပဲထည့်ထားတယ်အဲ့တော့ပစ္စုပ္ပန်မှပေါ်လာတဲ့အမှုအရာကလည်းကျမ်းနေနှုတ်အမှုအရာကျမ်းနေကိုယ်အမှုအရာကျမ်းနေအဲ့ဒီတော့ဘာကွာတယ်သိရလားလူမိုက်လူဆိုးလို့မြင်ရင်ဘာဖြစ်တော့အထင်သေးတယ်မုန်းငယ်မဟုတ်လားဘယ်လိုမြင်တော့အထင်သေးတယ်မုန်းငယ်လူမိုက်လူဆိုးလို့တစိတ်ကတ်လိုက်ရင်ဘာဖြစ်သွားတော့အထင်သေးတယ်မုန်းငယ်ဒါပေမဲ့လို့ဖြတ်လာတဲ့ဘဝနောက်ခံကျန်တန်လို့နော်ပါကျန်တဲ့အစွဲဥပါဒာနဲ့ခန္ဓာကလည်းကျန်တယ်ဥပါဒာနဲ့ခန္ဓာကျန်လို့နှုတ်အမှုရာကလည်းကျန်တယ်ကိုယ်အမှုရာလည်းကျန်တယ်ဒီထဲမှာပုပ်ကိုယ်လည်းမပါဘူးသူလည်းမဟုတ်ဘူးဘုရားတွေတို့ဓာတ်ခန္ဓာဟုတ်ကဲ့အဲ့ဒီဓာတ်တွေကမလုံနေတာလားနှိပ်စက်တာကိုကျန်တဲ့နဲ့ဥပါဒာနဲ့ခန္ဓာကနှိပ်စက်တာကိုခံရတာလို့ညံနဲ့ပောက်ရောက်အောင်ဆင်ခြင်နိုင်ရမင်းဟုတ်ကြလားအဲ့ဒီလိုညံနဲ့ပောက်ရောက်အောင်ဆင်ခြင်လိုက်တဲ့အခါခொနည်းကပြောသလိုလူဆိုးလူမိုက်လို့အထင်သေးတာမုန်းတာတွေအစားဘာပေါ်လာမှာလဲတနာပါဟုတ်ကြလားဘာဖြစ်လို့လဲဥပါဒံနဲ့ခန္ဓာခေါ်တဲ့အစွဲအကျဉ်းနေနှိပ်စက်နေလို့ကိုအမှုရာနှုတ်အမှုရာကြီးတာလို့သိလာရင်သူ့ဘဝသူ့အကြောင်းဟာမကောင်းချဘူးအတိတ်ကဘာဖြစ်တော့အနုတရားတွေကလည်းဓာတ်ခံကျန်နေဥပါဒါနဲ့ပါတဲ့ဓာတ်ခံတွေကလည်းကျန်နေဒါကြောင့်မို့လို့ပြစ္ဆုတ်ပံကိုအမှုရာနှုတ်အမှုရာတွေလည်းကျန်နေလို့သိလာတော့ဘာကိုဖယ်လိုက်တာလဲလူဆိုးလူမိုက်လို့ခေါ်တဲ့ပါတယ်တော့ပုပ်ကိုကိုဖယ်၍ဓာတ်ကိုရောက်အောင်ညာနှင့်ကြည်တက်လာတော့ဘာဖြစ်လာတော့တနာဖို့ကောင်းတယ်လို့မြင်သွားတယ်ဟုတ်ပါအဲ့ဒီတနာဓာတ်ဖို့ဆိုတာအလွန်ကိုခက်တယ်ဟုတ်ကြလားမြင်လိုက်ရင်ဘာလုပ်တာလဲအော်ဒီကောင်းလူမိုက်ပဲလို့ထိုးပြီးတော့လွယ်လွယ်လေးနဲ့ဘာဖြစ်တော့မုံတတ်တယ်ဟုတ်လားအထင်သေးတတ်တယ်ဟုတ်ပါလားအဲ့ဒီသဘောကနေပြီးတဆင့်ပါတယ်နော်ဩသူ့ရဲ့နံခန္ဓာအစဉ်သူရဲ့ရုပ်ခန္ဓာအစဉ်မှကြံတန်တဲ့ဥပါဒနဲ့ခန္ဓာကအုပ်စိုးနေလို့အပြောလဲကြံအလုလဲကြံတယ်လို့အဖြစ်လာတော့ညာကသိတယ်အဲ့ဒီလိုထိုးတွင်စဉ်းစားတတ်လာရင်မဖြစ်ဘူးကျင်နာတတ်မယ်ဟုတ်ကဲ့တနာတတ်မယ်အဲ့ဒီညာမျိုးရောက်အောင်ဒီဒေသနာကပေးတာဟုတ်ကဲ့သွားရမယ်ခရီးရပါတယ်တော့ပုဂ္ဂိုလ်တတ္တဝါဆိုတာကိုဖဲ့နိုင်အောင်လူမိုက်လူဆိုးလို့ဆိုတာကိုဖဲ့နိုင်အောင်ဉာဏ်ပညာကိုသုံးအဲ့ဒီပညာကအခုပေးတဲ့အကြောင်းအရာတွေဟုတ်ကဲ့တကယ်အလုံးလုံးနေတာတွေကပါတယ်လို့ဓာတ်ခံသဘောတွေဓာတ်တွေပါတတ်တယ်ယုံကြည်တတ်တဲ့သဘောတွေပြီးတော့ပါတယ်တတ်မဲ့တွေ့တတ်တဲ့သဘောတွေထောင်သွားတဲ့သဘောတွေဒီသဘောတွေကပါလုံနေတာလို့ဥစီပြီးတော့ဘဝခီးကိုလျှောက်ကြတော့အမျိုးမျိုးနော်အမှုအရာတွေကလည်းအမျိုးမျိုးဖြစ်ပါတယ်အဲ့ဒီသဘောတွေနှလုံးသွင်းတတ်ဆင်ခြင်ဓမ္မပါတယ်နော်မိမိကိုယ်တိုင်ကဒီလူဟာလူမိုက်လူဆိုးအထင်သေးအမြင်သေးမုန်းတဲ့စိတ်နဲ့တွေးနေရင်မိမိကိုယ်တိုင်ကဘာဖြစ်နေတာရောဥပါဒံနဲ့ခန္ဓာဤအုပ်ဆိုးမှုကိုပဲ
ခံနေရတာဟုတ်ကဲ့လားမိမိကိုယ်တိုင်ကဘာမပါတော့ဉာဏ်ပညာမပါလို့ဟုတ်ကဲ့လားမိမိကိုယ်တိုင်ကဘာရှိမှတော့ဉာဏ်ပညာရှိမှအဲ့ဒီဉာဏ်ပညာကိုဘာလို့ရမှာတော့၃ရမင်း၃ရဉာဏ်ပညာကိုသုံးထပ်တော့ဖြစ်တော့မုံတဲ့အဆင့်ကတနာတဲ့အဆင့်ကျင်နာတဲ့အဆင့်ကိုရောက်အောင်ပို့နိုင်တယ်ဟုတ်ပါလားအဲ့ဒီသဘောဟာပါတယ်နော်တကယ်လို့အထက်ဟုတ်ကြလားဘာဖြစ်လို့တော့ဘဝကြီးလျှောက်တိုင်းလျှောက်တိုင်းဒါတွေကမတွေ့ရဘူးလားတွေ့နေရတယ်တွေ့နေရတဲ့အခါကျတော့ပညာဉာဏ်နဲ့မရှင်းလင်းနိုင်ရင်ချက်ချင်းပါတယ်မုံတတ်တယ်အထင်သေးတတ်တယ်ဟုတ်ကြလားအဲ့ဒီသဘောတွေပါတယ်အဲ့ဒီတော့တဘာဝတရားတွေပါလားလို့မြင်မှပါတယ်နော်ဘဝတစ်ခုကိုရုံကံနေရတဲ့ပုထုဇဉ်တို့ဤအဖြစ်ကိုဉာဏ်ရောက်မှဘာဖြစ်တတ်တော့တဏှာဓာတ်တည်းကျင်နာဓာတ်တည်းဟုတ်ကြလားဘယ်ထိအောင်သွားရမှာလဲဘဝခကြီးကိုရှောက်နေတဲ့ပုထုဇဉ်အဖြစ်တန်တရာခကြီးကိုရှောက်နေတဲ့ပုထုဇဉ်ဤအဖြစ်အဲ့ဒီမှာဘယ်သူတွေကဥဆောင်နေတာလဲဒိဋ္ဌိရဲ့တဏှာရဲ့မာနရဲ့သူတို့ဥဆောင်နေအဲ့ဒီမှာခொနည်းပြောတယ်အတွေ့အကြုံကြီးကြမ်းတိုင်းအမှုရာကြီးကြမ်းတာဟုတ်ကဲ့လားအဲ့ဒါတွေကိုကိုကပြန်ပြီးတော့ကိုကလည်းအတ္တမာနနဲ့တခြားဟာကိုလည်းအတ္တမာနနဲ့တွဲပြီးတုံ့ပြန်ရင်အထင်သေးတယ်အမြင်သေးတယ်မုန်းတယ်မဖြစ်ဘူးလားအဲ့ဒီအဖြစ်မျိုးသည်ဘာဖြစ်တယ်မမှန်ဘူးနော်ဘာလဲခန္ဓာ၅ပါးနဲ့ဘဝကြီးတဏ္ဍာကြီးကိုရှောက်နေရတဲ့အချိန်မှာသူဟာဘာဖြစ်တယ်ကံမကောင်းဘူးဟုတ်ကဲ့လားကံမကောင်းဘူးဆိုတာကပြောတာတော့အပြောလည်းမကောင်းဘူးအလုပ်လည်းမကောင်းဘူးဟုတ်ကဲ့လားအပြောလည်းမကောင်းအလုပ်လည်းမကောင်းတာကိုဘယ်လိုပြောတာလဲကံမကောင်းဘူးကံမကောင်းတာဘာဖြစ်လို့လဲဥပါဒဏ်နဲ့ခန္ဓာကလည်းမကောင်းလို့ဥပါဒဏ်နဲ့ခန္ဓာမကောင်းတာဘာဖြစ်လို့လဲအနုတ္တိကလည်းမကောင်းခဲ့လို့ဒီလိုဆက်၍ဓမ္မဓာတ်တွေကိုမြင်လာရင်ဘာဖြစ်လာလဲပညာရှိသူတော်ကောင်းဖြစ်လာတယ်ကလျာဏဖြစ်လာတယ်အဲ့ဒီလိုဖြစ်လာမှရရှိဤတပိတာဤသာလာတယ်ဟုတ်ကဲ့အဲ့ဒါကြောင့်မို့လို့အရာရာမှာဘယ်လိုရှင်းဆောင်ရမှာလဲဉာဏ်ပညာရှင်းဆောင်ရမယ်ဉာဏ်ပညာရှင်းဆောင်၍ဘဝခကြီးကိုလျှောက်တတ်မှဘုရားရှင်ဤတပည့်သူတော်ကောင်းတွေဖြစ်မယ်ဟုတ်လားအဲ့တော့ကျွန်တော်တို့အခုရထားတဲ့သုတ္တပညာများကိုလက်တွေ့သုံး၍ဘဝခကြီးကိုလျှောက်ရာတွင်နော်မိမိကိုယ်မှာပြန်ဖြစ်မယ်ဘေးရန်တွေကိုဖယ်နိုင်အောင်ပါလို့ယူရမလို့ဉာဏ်ပညာကိုရှိဆောင်၍ဘဝခီးကိုလျှောက်တတ်သောဖျားဤတပည့်ကောင်းများဖြစ်ကြပါစေ။ဘုရားသာသနာစီရန်ဣဋ္ဌတုဘုရားသာသနာစီရန်ဣဋ္ဌတုဘုရားသာသနာစီရန်ဣဋ္ဌတုသာတုသာတုသာဓု